့အတွင်းသတင်းချင်းစီစဉ်ကနေချိုးချိုးပါရယ်စစ်ကောင်စီလော်ဘီမော်ရှန်မြေမီဒီယာတယ်လီဝမ်ချန်နယ်ကတော့သတင်းမှားတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုချင်းထည့်နေပါရယ်အဲ့ဒါကတော့ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်နောင်ရင်ကျေးရွာရဲ့ရွာသကြီးနဲ့ညီဖြစ်သူကိုစစ်ကောင်စီတပ်နဲ့လောက်ခံ PNO ပြည်သူ့စစ်အဖွဲ့ကဖမ်းဆီးတပ်ဖြတ်တာမရှိဘူးဆိုပြီးတော့ရေးသားဖြန့်ချိနေကြပါအဲ့ဒီပို့ဆက်ဖြန့်နေမှုက Light 29 View 3998ရှိရာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်တဲ့အခါမှာလွဲမားနေတာကိုတွေ့ရပါတယ်။လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာစစ်ပေးရှောင်နေတဲ့နောင်ရင်ကြီးရွာတချင်းနဲ့ညီဖြတ်သူ2ဦးကိုစစ်ကောင်စီတပ်နဲ့လောက်ခံ PNO ပြည်သူ့စစ်အဖွဲ့ကပြောဆိုတိုင်ပင်စရာရှိတဲ့အတွက်ရွာကိုခဏပြန်လာခဲ့ဖို့ဒိန်ညာခေါ်ပြီးတဲ့နောက်မှာရွာထဲပြန်ရောက်တဲ့အချိန်ဖမ်းဆီးပြီးတပ်ပြတ်ခဲ့ရလို့ဖော်ပြခဲ့တာပါ။မော်ရှမ်းမြေမီဒီယာတယ်လီဝမ်ချန်နယ်ဖော်ပြချက်ကိုဖတ်ချက်အရကြည့်မယ်ဆိုရင်လေပြားမာရွင်သောတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်။သတင်းလာချင်းလာခွဲခြားသိရင်ပြည်သူလူထုတစ်ယောက်လုံးဂျင်းတဲ့ခံရခြင်းပေးမှာကင်းဝေးပျော်ရွှင်နိုင်ကြပါစေ။